ဒီဗီဒီယိုကို I was at the estate in Istern Megi Okay တို့က important တွေပြီးသင်ထန်သူယူဆောင်လာပြီဒီနေ့မှာဆရာ योगा စီတူကိုဘယ်လိုကူညီရမလဲဆိုတာနဲ့ပတ်သက်တဲ့ challenge တွေပြပြသွားမည် လူအများစုအတွက်စိတ်ယောဂကြောင့်ပြောင်းယဉ်မှုလကူပါစကားပြောချင်းဒီတည်ဆုံးတူအတွေ့စိတ်ယောဂနေအကူညီရရန်အတွက်အကောင်းဆုံးနည်းလမ်းဖြစ်သည့်ကျမတို့အားလုံးသည်ထိုယောဂခန်းစားနေရသူများကိုကုညီရန်စိတ်ယောဂကြောင့်ပြောဆိုရန်အသင့်ပြေစွာလို့အပ်သည်တရားယောဂသင်ကိုစိတ်ယောဂခန်းစားနေရပြီလို့ပြောရင် ဒေစီမနေပါနဲ့သူတို့ကိုတွင်ကယူဆိုင်ပြီးတီကူညီလို့ကြောင့်ပြောပြပါသူတို့စိတ်မပြတ်စေရင်သတိပြုပါဒီထက်ဆိုးတယ်လို့မပြောပါနဲ့ဒါကိုကိုကိုတိုင်းတွေးပါလို့မပြောပါနဲ့လူတိုင်းဒီတခတယံထို့သို့ခံစားရလိမ့်ရှိသည်ဒါမှမဟုတ်ယူသုသည်စကလုံးများကိုမသုံးပါနဲ့ဤသို့သောအရာများကိုပြောပါမိကိုငါချစ်တယ်လူတွေကပိုကောင်းလာတယ် သင်ငါကိုလိုအပ်တဲ့အခါမင်းအတွက်ငါဒီမှာရှိတယ်ငါကူညီနိုင်မလားစိတ်ရောကခံစားနေရသူတို့အားကူညီရနဲ့သူတို့มีโซအခုအညီရလို့ကြောင့်နားထောင်ရန်ကဲလွန်ပါလူတိုင်းကကြွဲပြားတယ်သူတို့တသက်မမဲ့အကူအညီလိုချင်းရင်ဒါမှမဟုတ်လုံဝအကူအညီမလိုချင်းဘူးသူတို့ပဲလိုအကူအညီရချင်းတော့လေအပြေကို pointed ပါ စိယောကခန်းစားနေရသူနှင့်အဆက်အသွယ်ပြုရန်အရေးကြီးသည့်ထို့သူနှင့်တွ आ, ိတ်ဆုံရန်တို့မဟုတ်ဖုန်းဆက်တို့မဟုတ်အီးမေးလ်ဖြင့်အဆက်အသွယ်ရရန်ကံလွန်ပါတို့ပဲလို့ခန်းစားနေရတဲ့ဘယ်လိုအကူအညီလိုရတဲ့ဆိုတဲ့အကြောင်းကိုစက်မေးပါအကယ်၍သင်သည်စိယောကခန်းစားနေရပါကတို့မဟုတ်စိယောကခန်းစားနေရသူတူအူအကူအညီလိုလျ make it okay website မှာစာနိုင်သည် import သည် single ကိုညီနိုင်သည်ယနေ့ညရအောင်ရသည်တင်တာအကုန်ပါပဲ Jesus ပြည်၍ YouTube ကိုစသတ် subscribe လုပ်နိုင်ပြီဒီဗီဒီယိုမှာအကူအညီရရှိပါကသင်သူငယ်ချင်းများအ ిత သူများနှင့်မျှဝေပါနောက်ဆင်ပေသည်အတွက်အားလုံးကို Jesus တင်ပါရရှင်